project များလုံးပဲမင်္ဂလာပါရှင် project များလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်တာယာ entertainment channel ကနေပြီးတော့ဒီနေ့မှာတော့ project များလုံးနာဆင်ဖို့အတွက်စာရေးသူရေမဟင်းရင်ပန်ခူလိုက်ပြတိုင်းပါရလို့အမိရတဲ့တိုင်းစံလဲလေးအပိုင်းရှိကိုတင်ဆက်ပေးတော့မှာဖြစ်ပါရှင် project များလုံးကလိုက်ပါလို့နာဆင်ပေးပါဦးရှင်မြေမြန်လုံးအပြင်ဘက်ကတန်ချောင်းခောက်ပြီးတော့လူစုနေပြီအစိမ်းရဝတ်တယောက်ကတန်တော့တစ်ချောင်းပြတန်တိုင်းကိုကန်လန်လိုက်ပါတယ်ကျန်တဲ့အစိမ်းရဝတ်တွေကဝင်ပေါက်ရှာဖို့အတွင်ဘက်ကိုပြေးဝင်ကြပါတယ်။ဝေရှောင်ပေါင်ကတန်တိုင်းကိုကက်လက်နေသူရဲ့အနီကိုသွားသွားပြီးတော့ချင်းကက်သွားလိုက်ပါတယ်။သူရဲ့လက်တစ်ဖက်ကဓမြောင်ကိုတင်းတင်းစောက်ကင်ထားပါတယ်။အစိမ်းရဝတ်ရဲ့လက်ချက်ကြောင့်အချောက်ခင်တိုင်တိုင်းကွေညော့စပြူလာပါတယ်။ဝေရှောင်ပေါင်ကနေရာနဲ့ငါကနဲ့ထားရလိုက်ပါတယ်။အစိမ်းရဝတ်ကအနောက်ကိုလှည့်ပြီးတော့ဝေရှောင်ပေါင်ကိုတန်တုံနဲ့ရိုက်ချလိုက်ပါတယ်။ဝေရှောင်ပေါင်ကအရှိကိုကုန်ထွက်ပြီးတော့ကွေညော့နေတဲ့တန်တိုင်းကြားနဲ့အချောက်ခင်တွေကိုဝင်လိုက်ပါတယ်။တန်တိုင်းကိုဖျက်ဆီးနေတဲ့လူကဝေရှောင်ပေါင်ကဲလို့ပဲအချုပ်ခန်းထဲကိုဝင်ဖို့စူးစမ်းလိုက်ပါတယ်။ဒါမှမဟုတ်သူ့ရဲ့ခန္ဓာကိုယ်ကကြီးမားတောက်ခံနေတဲ့အတွက်ဝင်လို့မရနိုင်ပါ။ဝေရှောင်ပေါင်ကဓာတ်ကိုကင်ထားရင်းကရှေးပိုက်ဘက်ကိုလှည့်လိုက်ပါတယ်။ရှေးပိုက်ကတန်ကျိုးကိုအုံပြပြီးတော့ဝေရှောင်ပေါင်ကိုခွင်ရန်လိုက်ပါတယ်။ဝေရှောင်ပေါင်ကရက်ချက်ကနေလို့အောင်ကိုကိုလှည့်ပြီးတော့ရှောင်လိုက်ပါတယ်။အဲဒီအချိန်မှာပဲအစိမ်းရဝတ်ထားတဲ့လူတယောက်ကကွေညွတ်သွားတဲ့တန်တိုင်းကြားရနေပြီးတော့အချုပ်ခန်းထဲကိုဝင်လာလိုက်ပါတယ်။ရှိပါရဲ့အာယုံကအဲ့ဒီလူကြီးကိုရောက်သွားလိုက်ပါတယ်။သူကအချုပ်ခန်းထဲကိုဝင်လာတယ်။အစမ်းရဝတ်ကိုတန်ကြိုးနဲ့လက်ထိတ်ကိုတုံးပြီးတော့တိုက်ခိုင်းလိုက်ပါတယ်။ရှိပါရဲ့ကြံတန်းနဲ့တိုက်ခိုင်းမှုကြောင့်အစမ်းရဝတ်ကအော်ဟစ်ပြီးတော့အနောက်ကိုခုံဆုံလိုက်ပါတယ်။ဒါမှလည်းရှိပါရဲ့ရိုက်ချက်ကနှေးမြန်လာတဲ့အတွက်တန်ကြိုးကအစမ်းရဝတ်ကိုထိမှန်သွားလိုက်ပါတယ်။အဲ့ဒီလူကဥပောက်တစ်ခုလုံးတွေးချင်းချင်းနေသွားပြီးတော့ကျင်းမြေပေါ်ကိုလဲချသွားလိုက်ပါတယ်။ကြည့်ပါကြရင်ဟင်းထဲမှာပါတဲ့အစက်ကြောင့်ရိုးသွတ်သွားပြီဖြစ်ကြောင်းဝေရှောင်ပေါင်စိုက်ထဲမှာတေးချသွားလိုက်ပါတယ်။သူကရိုးသွတ်နေတဲ့သူဝေရကဲသူတို့တက်လက်ချင်းဖြစ်မှုဝေရှောင်ပေါင်တွေးမိပါတယ်။ပို့ဆောင်စိမ့်တွေကချုပ်ခင်းတန်တိုင်းပြင်ဘက်ကနေပြီးတော့အော်ဟစ်နေကြပါတယ်။ကြည့်ပါကသူ့ရဲ့လက်ထဲကတန်ကြိုးနဲ့တန်တိုင်းကိုအဆက်မပြတ်ရှိုက်နေပါတယ်။ဝေရှောင်ပေါင်ကနေရာနဲ့လက်ကနဲ့ခုံထွက်သွားလိုက်ပါတယ်။သူကရှိပါရဲ့ကြောပြင်ကိုဓာတ်နဲ့အာကုန်စိုက်ချလိုက်ပါတယ်။အရှိကိုအာယုံရောက်နေတဲ့ရှိပါမှာဓာတ်ချက်ကိုမရှောင်နိုင်ပဲအမိခံလိုက်ရပါတယ်။သူ့ရဲ့ကြောပြင်တွေကိုတာဝန်သွားတာနဲ့အတန်တက်ကြီးနဲ့အော်ဟစ်ပြီးတော့ကျင်းမြေပေါ်ကိုပိုင်ကနေလဲကျသွားနေပါတယ်။မမျှော်လင့်တဲ့ဖြစ်ရကြောင့်အပြင်မှာရှိနေတဲ့ဝတ်ဆောင်စိမ်းတွေကထိတ်လန့်ကုန်ပါတယ်။ကောင်လေးကရေးပိုက်ကိုတက်လိုက်ပြီ။တန်တိုင်းကိုမြင်မြင်ဖြစ်ရေးပိုက်စစ်ဟုတ်မဟုတ်ဆက်ဆဲကြည့်ကြပါ။ဝတ်ဆောင်စိမ်းတွေကတယောက်တစ်ပေါက်ပြောဆိုရင်းနဲ့တန်တိုင်းတွေကိုအစွမ်းကုန်ကလန့်ကြပါတယ်။တန်တိုင်းတွေကတဖြည်းဖြည်းကွေညွတ်လာပါတယ်။အပြင်ဘက်ကလုံချုံရဲသမားတယောက်ကပြေးဝင်လာလိုက်ပါတယ်။ပို့ဆောင်စိမ်းတွေကလုံချုံရဲသမားတွေကိုစီးချိုပြီးတော့တိုက်ခိုက်ကြပါတယ်။တိုင်ခွဲ့ငါးခွဲ့များနဲ့လုံချုံရဲသမားတွေကိုရှင်းလင်းပြနိုင်ပါတယ်။အစိမ်းရဝတ်ဆင်ထားတဲ့လူတွေနဲ့အတူပါလာတဲ့အမျိုးသမီးကတန်တိုင်းကြားနဲ့တိုးဝေးပြီးတော့အချုပ်ခန်းထဲကိုခုန်ပြင်းရောက်ရှိလာပါတယ်။ဝေရှောင်ပေါင်ကတကားတိုင်ခွဲ့ကိုတုံပြူပြီးတော့အမျိုးသမီးကိုတိုက်ခိုက်လိုက်ပါတယ်။ဝေရှောင်ပေါင်ရဲ့ဓာတ်ခွဲ့တွေကနေမြန်တည်ကြပေမဲ့လည်းအာရော့နေတဲ့အတွက်အမျိုးသမီးကြီးကိုဒုက္ခပေးနိုင်စွမ်းမရှိပါအမျိုးသမီးကဝေရှောင်ပေါင်ကိုလှက်ပက်ပြီးတော့တိုက်ခိုက်နေလေပါတယ်ဒါပေမဲ့လည်းတေခွေးတေခွေးကိုမထီအောင်သတိထားနေရင်ရှိပါတယ်သူ့ရဲ့ဓာရှင်နဲ့ဝေရှောင်ပေါင်ကိုလှမ်းပြီးတော့ထိုးလိုက်ပါတယ်ဝေရှောင်ပေါင်ကဘယ်ဘက်ကိုရှောင်ထွက်ရင်လည်းအမျိုးသမီးရဲ့ဓာကိုသူ့ရဲ့အတမြောင်နဲ့ခုတ်ချလိုက်ပါတယ်ချွင်းကနဲ့မိသွားတဲ့တဲ့သူအမျိုးသမီးရဲ့ဓာအထက်ပိုင်းကျိုးသွားလိုက်ပါတယ်အမျိုးသမီးကဓာတ်ကြိုးကိုကြည့်ပြီးတော့အံ့အံ့သိသွားပါတယ်။သူကတစ်ချက်မြတ်တွေ့ဝေးသွားပြီးနောက်ကောင်းမော်ပြီးတော့အရင်မော်လိုက်ပါတယ်။အဲဒီမှာတော့ဓာတ်ကြိုးနဲ့ဝေရှောင်ပေါင်ကိုလှမ်းပြီးတော့ပေါက်လိုက်ပါတယ်။ဓာတ်ကြိုးကတက်ပတ်လဲပြီးတော့ဝေရှောင်ပေါင်ရဲ့ရင်ဘက်ကိုအယိုးနဲ့လာရောက်ပြီးတော့တိလိပါတယ်။ရင်ဘက်ပေါ်မှာရှိတဲ့သွေးကြောကိုဓာတ်ကြိုးနဲ့ပြစ်ပေါက်ပိတ်ဆို့ခြင်းခံရတဲ့အတွက်ဝေရှောင်ပေါင်ကခွေးကနဲ့လဲကျသွားလိုက်ပါတယ်။အမျိုးသမီးကဝေရှောင်ပေါင်လက်ထက်ကဓမြကိုဆွဲယူလိုက်ပါတယ်။ဝတ်ဆောင်စိမ်းတွေကတရားပိတရားအချောက်ခင်တွေကိုဝင်လာနေကြပြီဖြစ်ပါတယ်။သူတို့ကရှေးပိုက်ရဲ့အလောင်းကိုစစ်ဆေးကြည့်ပါတယ်။ဒါကရှေးပိုက်အစ်စ်ပဲ။သူ့အလောင်းကိုတည့်သွားရအောင်။ဒီမှာသူ့ကိုတန်ကျိုးနဲ့ချိထားတယ်။အမျိုးသမီးကရှေးပိုက်ရဲ့အလောင်းတွေကိုတိုးဝင်သွားလိုက်ပါတယ်။ဒီဒါကတော်တော်ထက်တယ်။ဒီဒါနဲ့ဖြတ်ကြည့်မယ်။အမျိုးသမီးကရှေးပိုက်ကိုချိနှောင်ထားတဲ့တန်ကျိုးဓမြောင်ပြစ်ဖြတ်လိုက်ပါတယ်။တန်ကျိုးကပြတ်သွားတာနဲ့ရှေးပိုက်ရဲ့အလောင်းကိုတန်တိုင်းတွေကြားရတယ်။အပြင်ဘက်ကိုတွန်းထုံလိုက်ပါတယ်။ဒီကောင်လေးတို့ပါခေါ်သွားမှဖြစ်မယ်။သူကရှေးပိုက်ကိုတက်လိုက်တဲ့အတွက်ခေါ်မသွားလို့မဖြစ်ဘူး။သူ့ကိုကျမတာဝန်ယူလိုက်မယ်။ရှင်တို့ကရှေးပိုက်ရဲ့အလောင်းကိုတည့်ထုတ်သွားကြ။ငါတို့ရန်သူနေရကိုရောက်နေတယ်ဆိုတော့မမေ့နဲ့။အပြင်ကိုရောက်တာနဲ့လူစုခွဲလိုက်ကြမယ်။ညနေကျရင်တော့စုံနေကြနေရမှာပြန်စုံကြမယ်။ပုတ်ဆိုင်တဲ့လူကခက်ကြဲကြဲပြောပြီးတော့
အပြင်ကိုထွက်သွားလိုက်ပါတယ်။ဘိုးဆောင်စင်းတရားပီတရားသူရဲ့နောက်ကိုလိုက်သွားလိုက်ပါတယ်။ဘိုးဆောင်စင်းဘုအမျိုးသမီးကအကျောပိုက်ခံထားရတဲ့ဝေရှံပောင်ကိုပွေချီလိုက်ပါတယ်။ပြီးမှတော့အပြင်ကိုတိုးထွက်လိုက်ပါတယ်။ဝေရှံပောင်ကအကျောပိုက်ခံထားရတဲ့အတွက်မလောက်ရှားနိုင်ပေမဲ့လည်းအားလုံးကိုတွေ့နေမြင်နေကြားနေရပါတယ်။သူကအမျိုးသမီးပွေချီခေါ်ဆောင်ရဖို့ပါလာခဲ့ရင်လည်းဘိုးဆောင်စင်းတွေကလုံချုံရေးသမားတွေကိုတိုက်ခိုက်ထိုးဖောက်ပြီးတော့အပြင်ဘက်ကိုပြေးထွက်နေကြောင်းတွေ့မြင်ရပါတယ်။အမျိုးသမီးကဝေရှံပောင်ကိုပွေချီထားပေမဲ့လည်းပင်မဲ့ဟဲ့မရှိညင်သာပေါ့ပါစွာနဲ့အုတ်တတိုင်းကိုခုံကျော်လိုက်ပါတယ်။အပြင်ကိုရောက်တာနဲ့သူ့ကိုငေးကြည့်နေတယ်။ဝေရှံပောင်ရဲ့အကြည့်ကိုတတိထားမိသွားပါတယ်။သူကပဲ့ပြုံပြုံလိုက်ပြီးနောက်ဝေရှံပောင်ရဲ့အကြောတစ်ခုကိုထက်မှန်ပြီးတော့ထိုးပစ်လိုက်ပါတယ်။ဝေရှံပောင်ကအကြောပိတ်ခင်ရပြီးတော့တတိလစ်မေ့မြော့သွားလိမ့်ပါတယ်။တတိရညင်ရချင်းဆူဆူညံ့ညံ့အသံပလံတွေကိုကြားရပါတယ်။ဝေရှံပောင်ကပတ်ဝန်းကျင်ကိုမျက်လုံးပွေပြီးတော့ကြည့်လိုက်ပါတယ်။သူကမေးရောင်လင်းထိုင်နေတဲ့အခန်းတခန်းတွေကိုရောက်ရှိနေကြောင်သိလိုက်ပါတယ်။အခန်းထဲမှာလူတရာကြောခန့်ရှိနေပါတယ်။အားလုံးကဝတ်စုံစင်းတွေကိုပို့ဆင်ထားကြပြီးတော့ကောင်းစီဖြူစီထားကြပါတယ်။သူတို့ရဲ့အတွင်ပြင်ကအတုပအခန်းသားတက်ရောက်နေတဲ့ပုံစံမျိုးပဲဖြစ်ပါတယ်။အခန်းမှာလည်းမစပွဲသလုံးကိုချထားပြီးတော့ဖျောင်းနိုင်တွေကိုထွန်းထားလိုက်ပါတယ်။စပွဲပတ်လည်းမပိတ်ဖြူတွေကိုကာယံထားပါတယ်။အမျိုးသားတချို့နဲ့အမျိုးသမီးတချို့တို့ကစပွဲရှိမှဒူးထောက်ထိုင်နေကြပါတယ်။သူတို့ကအကွယ်လွန်သွားသူရဲ့ဆွေမျိုးသားချင်းများဖြစ်ပုံရပါတယ်။ဝေရှံပောင်ကအခမ်းမကြီးတစ်ခုလုံးမျက်လုံးဝဲကြည့်ရင်ကနေရှေးပကြံကိုစဉ်းစားမိသွားပါတယ်။အခုခန္ဓာကတေဆုံသွားတဲ့ရှေးပရဲ့အတုပခန္ဓာဖြစ်မယ်လို့တွေးလိုက်မိတယ်။သူကယဉ်ထိုက်သွားလိမ့်ပါတယ်။သူကရှေးပကိုတတ်လိုက်သူပဲဖြစ်ပါတယ်။အခုအခန်းထဲမှာရှိနေတဲ့လူတွေကရှေးပရဲ့ဆွေမျိုးနဲ့နောက်လိုက်များဖြစ်ပြီးတော့သူ့ကိုကလက်စားချေချပြီးဖြစ်ကြောင်းတွေးမိတယ်။တစ်ခုလုံးကချွေးတွေနဲ့ဆူရွှဲသွားလိမ့်ပါတယ်။ဝေရှံပောင်ကအခုချိန်ထိအကျော်ပိတ်ခံထားရဆဲပဲဖြစ်ပါတယ်။သူ့ရဲ့တွေးကြော်တွေကမပွေမချင်းလှောက်ရှာလို့မရသေးကြောင်းဝေရှံပောင်ကအတည်နေလိုက်ပါတယ်။သူကထွက်ပြေးနိုင်မဲ့ဒီလန်တွေကိုအပြင်းထန်စဉ်စားရှာဖွေနေပါတယ်။အခမ်းအမတွေမှာရှိနေသူတို့မှာဖုံးတော့ခြင်းနဲ့ရစ်သိပ်များလည်းပါပါတယ်။အမျိုးသမီးကလူနည်းစုပဲဖြစ်ပါတယ်။အဲ့ဒီအမျိုးသမီးတွေမှာလက်နဲ့ကိုယ်စီနဲ့ဖြစ်ကြောင်းသတိပြုမိပါတယ်။ဝေရှံပောင်ကသူ့ရဲ့ဘေးတစ်ပတ်တစ်ချက်ကိုကြည့်လိုက်ပါတယ်။သူ့ရဲ့ဘက်ဘက်မှာအစရဝတ်ဆင်ထားတဲ့အမျိုးသမီးရှိနေပါတယ်။ညာဘက်မှာတော့မုတ်ဆက်ရှည်နဲ့လူရှည်နေပါတယ်။အစံရဝတ်ဆင်ထားတဲ့အမိန်ကလေးမှာကျဲစုရဲ့နေအိမ်ကနေသူ့ကိုခေါ်ထုတ်လာသူဖြစ်ကြောင်းဝေရှံပောင်ကမှတ်မိလိုက်ပါတယ်။မုတ်ဆက်မွေးရှည်မှာကျဲစုရဲ့နေအိမ်မှာရှိတဲ့အချင်းခဲလေးကိုဝေရတိုက်ခိုက်တဲ့နေရာမှာဥဆောင်ခဲ့သူပဲဖြစ်ပါတယ်။ဝေရှံပောင်ကပတ်ဝန်းကျင်ကိုအကဲခတ်နေစင်ပါပဲ။ပဲ့ဖြစ်ဖြူကာထားတဲ့စပွဲရှည်မှာဒူးထောက်ထိုင်နေတဲ့လူတွေထဲကနေအသက်40ရဲ့လူတစ်ယောက်ကနေအားနဲ့ထိုင်ရလိုက်ပါတယ်။သူကစပွဲရှည်မှာရက်နေရနေခမတဲကိုစူယုံရောက်ရှိနေသူများဘက်ကိုလှည့်လိုက်ပါတယ်။ဒီနေ့ကျုပ်တို့ကိုကြီးတို့ကလက်စားပြန်ချေနိုင်ပြီ။တမလွန်ဘဝကိုရောက်နေတဲ့ကိုကြီးကျင်းနေအောင်လုပ်နိုင်ပြီ။အဲလူကအော်ဟစ်ပြောဆိုရင်လည်းဝမ်ပန်တနေငိုကြွေးလိုက်ပါတယ်။ပြီးမှတော့စပွဲရှိကိုဒူးထောက်ထိုင်ချလိုက်ပါတယ်။အဲငူထုံငုံနေသူနဲ့အခင်းထဲမှာရှိတဲ့လူတော်တော်များများလိုက်ပြီးတော့ငိုယိုကြလိုက်ပါတယ်။သူ့ရဲ့ဘေးကနေရှိုက်တန်းကြအမျိုးသမီးရလည်းငိုနေကြအောင်ဝေရှံပောင်းကတည်လိုက်ပါတယ်။အဲ့အချိန်မှာပဲအချက်ပေတီခံလိုက်တဲ့မောင်းတန်တစ်ချက်ကပေါ်လာလိမ့်ပါတယ်။မောင်းတန်နဲ့တူအခမ်းအနားစပြီးတော့ကြေညာတဲ့အောင်ပါကြားလိုက်ရပါတယ်။ကိုဟန်တောက်တင်ကြက်ခိုင်တဲ့လူတယောက်ကလင်မဲတစ်ချက်ကိုကင်ပြီးတော့ရှောက်လာနေပါတယ်။လင်မဲအပေါ်မှာတော့ကောင်းပြက်ကြီးတစ်ခုကိုတင်ထားလိမ့်ပါတယ်။ကောင်းပြက်ကြီးကတွေးလဲလဲနဲ့ဖြစ်နေတဲ့အတွက်ဝေရှံပောင်ကမူးမေးမတက်ထိတ်လန့်အတုံးလှုပ်သွားပါတယ်။ကိုဟန်တောက်တင်တူကလင်မဲကိုမြှောက်ကင်ထားခြင်းဖြစ်တဲ့အတွက်လင်မဲအပေါ်မှာပါတဲ့ကောင်းမှာမိသူဦးကောင်းဟူ၍တက်တဲကိုကွဲမသိရပါဝေရှံပောင်ကကောင်းပြရဲ့မျက်နှာကိုကွက်ကွက်ပြပြတွေ့ရလို့နဲ့အလာကြီးပြမယ်လေမတွေ့နိုင်မဲရှိနေပါတယ်ကိုဟန်တောက်တင်တူကလင်မဲကိုဝုတ်ဖြူနဲ့ကာထားတဲ့စပွဲပုံတင်လိုက်ပြီးတော့သူ့ရဲ့စပွဲရှိမှာလူထောက်ထိုင်ချလိုက်ပါတယ်အဲ့ဒီခါမှာတော့အခမ်းအမတကူကငိုယိုတဲ့တွေနဲ့ဖုံးလွှမ်းသွားလိုက်ပါတယ်ခမ်းအမတွေမှာရှိနေတဲ့လူတွေရဲ့အာယုံကကောင်းပြကြီးစီကိုရှောင်နေပါတယ်ဝေရှံပောင်ကနေရာနေထလို့ရလို့ရညာလှောက်ရှားကြည့်ပါတယ်ကိုလက်တွေကလှောက်ရှားလို့ရနေတဲ့အတွက်မင်းကလေးကပိတ်ထားတဲ့တွေးကြော်တွေပြန်ပြေးသွားပြီးတော့တည်လိုက်ပါတယ်။သူကဝမ်းသာစိတ်နဲ့နေရာနဲ့ဆက်ကနေထားလိုက်ပါတယ်။အခွေရေရခိုင်မှာတော့လွတ်မြောက်နိုင်ဖို့ထွက်ပြေးဖို့ပြန်လိုက်ပါတယ်။ဒါမှမဟုတ်သူ့ရဲ့ဘေးမှာကက်ထိုင်နေတဲ့အမျိုးသမီးကလှမ်းဆဲလိုက်တဲ့အတွက်ဖင်ထန်ကျသွားလိုက်ပါတယ်။တစ်ဆက်တည်းမှာပဲအမျိုးသမီးကဝေရှံပောင်ရဲ့ပခုံးကိုတွန်းလိုက်ပါတယ်။ဝေရှံပောင်ကငှားကျသွားပြီးတော့ကျင်းပြင်ပေါ်ကိုဒူးထောက်လျက်သာဖြစ်သွားပါတယ်။ခမရဲမှာရှိနေတဲ့လူတွေအားလုံးကကျင်းပြင်ပေါ်ကိုဒူးထောက်လိုက်ပါတယ်။သူတို့ကရှေးပိုက်ကိုကတော့နေခြင်းဖြစ်မယ်လို့ဝေရှံပောင်းကထင်မိပါတယ်။ဒါကြပင်သူကရှေးပိုက်ကိုဆက်ထက်ကနေကျင်းပြီးတော့အစဲဆိုနေမိပါတယ်။
တက္ကနာကျမ်းမှာတော့မောင်းတန်တဲ့ချက်ပေါ်လာလိမ့်ပါတယ်။ကျဲမြင့်ပေါ်မှာဒူးထောင်နေတဲ့အိုးဆောင်စိမ်းတွေကပြန်လဲပြီးတော့ထရလာကြပါတယ်။အဖိုးတို့ရောက်ကအရှိအကိုထွက်လာပြီးတော့တွေးတောင်ကြီးကိုတို့အခုငါတို့တွေကဂိုင်းမွေးရင်အတွက်ကလက်စာပြင်ချင်နိုင်ပြီ။ရှေးပိုက်ကိုခန်းဖြတ်လိုက်နိုင်ပြီ။ဒါငါတို့တွေရဲ့အမြင်မှုပဲ။အဖိုးရဲ့စကားကိုကြားမှာတော့ဝေရှောင်ပေါကအံ့အံ့သည့်ဖြစ်သွားလိမ့်ပါတယ်။အိုးဆောင်စိမ်းတွေကတူထင်တယ်လို့ရှေးပိုက်ရဲ့လူတွေများမဟုတ်ကြ။ရှိပါရဲ့ရန်သူများပါလာဟုတ်တွေးမိပြီးတော့ဝမ်းသာသွားလိုက်ပါတယ်။ငါတို့ရိပ်ပိုက်ကိုတက်နိုင်ခဲ့တာကတော့မိုးမြင့်ခိုင်းရဲ့တခြားဂိုင်းခွဲတွေကငါတို့တက်ဆိုင်ဂိုင်းကိုချီကျူးကြမှာတိတ်ကြတယ်။အခုကိစ္စကမန်ချူတွေကိုရစတန်ပေးလိုက်တာပဲ။သူတို့ကြည့်ကဲတုံ့လုပ်သွားမယ်ဆိုတော့ငါပြောရဲတယ်။ဒေါက်တာထောက်ကအော်ဟစ်ပြောဆိုတဲ့ပေါ်လာပါတယ်။ငါတို့ကဂိုင်းမိုးကြီးရင်တွေကိုကလဲစားချင်းမှုဆုံးဖြတ်ခဲ့တာနှစ်နှစ်ရှိပြီ။အခုမှပဲစန္ဒပြည့်ရတော့တယ်။တယောက်တကုံပြောဆိုနေကြစင်ပါပဲခမကျက်ဘဲပက်တာမှာအေးဆက်နိုင်တဲ့ရေတန်းကပေါ်ထွက်လာလိမ့်ပါတယ်ဟိတ်ဘသူရေနေတာလဲကွာကျုပ်ပါအေးဆက်ဆက်နိုင်တဲ့အတန်နဲ့ရေမောလိုက်သူမှာပိန်လီသေးခွေးရဲ့အဖိုးတို့ရောက်ပဲဖြစ်ပါတယ်သူရဲ့ပုံမှန်တဲ့မှာချစ်ချစ်နဲ့နဲ့နဲ့အရာမွေနဲ့ဟန်မျိုးရှိနေပေမဲ့လည်းအဲ့လိုထားရလိုက်တဲ့နဲ့တပြိုင်နက်ခမကြီးတကူလုံးကငြိမ်သက်သွားလိမ့်ပါတယ်ရှိပိုက်ကိုတက်လိုက်တဲ့လူကဘသူလဲကျုပ်တို့ဂိုင်းခွဲဟာလူလားရှိပိုက်ကိုတက်လိုက်တဲ့လူကအနန်းတွေးကကိုရံတော်လေးတယောက်ဆိုတော့အားလုံးသိတယ်ခင်ဗျားကမသိဘူးလားကျုပ်ကမသိလို့မေးတာပေါ့ကိုရံတော်လေးကတက်တဲ့ကိစ္စကျုပ်တို့ကကြားချောင်ပြီးတော့ဘာကိုကုန်ယူနေစီကလုံလို့လဲချီကောက်စံခင်ဗျားကိုအားလုံးကလေးစားတယ်ဆိုပြီးတော့ကို့ဂိုင်းကိုတိုက်ခါကြဖို့မစိုးစားပါနဲ့ကျုပ်တို့ကကျဲစုရဲ့အိမ်ကိုဝင်မစည်းရင်အခုလိုဖြစ်လာမှာမဟုတ်ဘူးဘာပဲဖြစ်ဖြစ်ကျုပ်ကအရှိကိုရှိတိုင်းစဉ်းစားကြဖို့လိုတယ်ငါတို့ကိုင်းသားတွေမဟုတ်တဲ့လူငယ်တယောက်ရဲ့လောက်ကိုင်းမှုကိုဝင်ပြီးတော့ကုံယူနေတာကတော့မှားရွေးတဲ့စိတ်ကူပဲအလုံးရဲ့ရှေ့မှာထိုင်နေတဲ့ပိန်ရှိရှိလူနဲ့ပိန်ရှိရှိနဲ့လူကထိုင်ရားနေထားလိုက်ပါတယ်အလုံးသိခင်ကြပါအခုချိန်ကတယောက်နဲ့တယောက်ယင်ဖြစ်နေရမယ့်အချိန်မဟုတ်ဘူးရှေ့ပိုက်တည်ဆုံသွားတာကျုပ်တို့အလုံးအတွက်ယင်တယံအေးသွားတာပဲကျုပ်တို့အနေနဲ့ကုံယူတာမယူတာအပထားရှေ့ပိုက်ရဲ့ခေါင်းကိုဖြတ်ယူလာပြီးတော့ကိုကြီးရင်ရဲ့လက်ပြရှေ့မှာတတ်သိပြနိုင်တာတာဝန်ကျတာပဲမဟုတ်လားဝေရှောင်ပေါရဲ့ဘေးမှာထိုင်နေတဲ့မောက်ဆက်ရှိကထိုင်နေကနေထိုင်ရလိုက်ပါတယ်။သူကခဲမထဲမှာရှိတဲ့လူအလုံးကိုကရဝပြုလိုက်ပြီးတော့ကိုကြီးရင်မရှိတဲ့နောက်ကျုပ်ကဂိုင်းခွဲမှုတာဝန်ကိုယာယီထမ်းဆောင်နေရတယ်။ကျုပ်ကကိုကြီးရင်အတွက်လက်စားချက်ချင်တာနဲ့ကျေစုရဲ့အိမ်ကိုဝင်စီးတယ်။ကျုပ်တို့ချုပ်ခင်တွေကိုဖောက်ဝင်လို့ရှိပိုက်ရဲ့လက်ချက်နဲ့ဖိုးပြုံးချူတိတ်ဆုံသွားတယ်။ဟောဒီကောင်လေးကရှိပိုက်ကိုဓာတ်နဲ့ဝင်ထိုးလိုက်တယ်။သူကဘာဖြစ်လို့အခုလိုလုပ်တယ်လဲဆိုတာကျုပ်လည်းမသိဘူး။သူ့မှာအကြောင်းရှိမယ်လို့ထင်တယ်။ဒီเจ้าကိုသိနိုင်ဖို့အတွက်သူ့အပါခေါ်ခဲ့တယ်။ဒီကိစ္စမှာကျုပ်ကတာဝန်ရှိတဲ့လူပါ။ကျုပ်သူ့မေးမြန်းမရစေ။ပြီးတော့မှကျန်တာတွေပြောဆိုတိုင်ပင်ပြီးတော့လောက်ကင်ကြတာပေါ့။ဟုတ်တယ်ဟုတ်တယ်။ကိုကြည်မိပြောတာမှန်တယ်။ဒီကောင်လေးကိုစစ်မေးပြီးတော့အခမ်းအနားကိုဆက်လုပ်ပါ။အခမ်းအနားတစ်ခုလုံးကညံစီသွားမတဲ့အတန်တွေပေါ်လာလိမ့်ပါတယ်။အားလုံးရဲ့အာယုံကဝေရှောင်ပေါင်စီကိုရှောက်လာလိမ့်ပါတယ်။ဝေရှောင်ပေါင်ကမုတ်စိတ်မွေးရှည်နဲ့မျက်နှာချင်းဆိုင်လိုက်ပါတယ်။မောက်ဆက်ရှိကတင်းငယ်အေးဆက်တဲ့အခြေနဲ့ဝေရှောင်ပေါင်ကိုခြေလိုက်ပါတယ်။သူမကကိုရံတော်တပ်ဖွဲ့ဝင်တယောက်မလား။ဝေရှောင်ပေါင်ကကန်းကိုခက်သက်သက်ညှိပြလိုက်ပါတယ်။ဟုတ်ပါတယ်။မေကမန်ချူအေကရီရဲ့တစ္ဆာခံဖြစ်ပြီးတော့ရှိပိုက်ကိုဘာဖြစ်လို့တတ်ရတာလဲ။မန်ချူပီရဲ့အမိုက်နဲ့လောက်တာလား။ဝေရှောင်ပေါင်ကကန်းကိုခါရင်ပြလိုက်ပါတယ်။သူကကျွန်တော်တို့တရုတ်လူမျိုးရဲ့ရန်သူမို့တက်ပြလိုက်တာ။သူကကျွန်တော်တို့ကိုဒုက္ခပေးနေတာကြားပြီ။ကျွန်တော်ကကိုရံတော်တက်ဖွဲ့တဲ့ရောက်နေရတယ်သူ့ကြောင့်ပဲ။ तू ကကျွန်တော်ကိုနန်းတော်တွေကိုဖမ်းခေါ်သွားတဲ့အတွက်ကျွန်တော်ကဒီဘွားကိုရောက်လာခဲ့တာပဲ။မင်းရင်ပမာနေလို့လဲ။ရှင်ကျူးမြို့မှာနေတာ။ရှိပါရဲ့လက်ချက်နဲ့ကျွန်တော်တို့မိသားစုအလုံးအသက်ခံရတယ်။ရှိပါရဲ့နောက်လိုက်ဖြစ်တဲ့အိမ်တော်မူကကျွန်တော်နဲ့ကျွန်တော်မိတ်ဆွေကိုနန်းတော်တွေကိုဖမ်းခေါ်နန်းတော်တွေရောက်တော့ကျွန်တော်မိတ်ဆွေကိုတက်ပစ်တယ်။မင်းမိတ်ဆွေကဘာတူလဲ။တိုင်းလောကသားတယောက်ပါ။ तू ကမန်ချူတွေကိုအသေးလေးမုန်းသီးပြီးတော့တိုက်ခိုက်နေတဲ့လူပဲ။သူ့နာမည်ကပါခေါ်တယ်။ဦးတို့တိုင်းလောကသားလူတွေဆိုတော့သူ့ကိုသိချင်သိမှာပါ။သူကမြောင်စုပလို့ခေါ်တယ်။မုတ်စိတ်မွေးရှည်ရဲ့မျက်နှာမှာအံ့အံ့သိဟင်တွေထင်သွားလိုက်ပါတယ်။သူကဘေးမှာရှိနေတဲ့အမျိုးသမီးကိုဖြတ်ကနဲ့လှမ်းကြည့်လိုက်ပါတယ်။အမျိုးသမီးကလည်းဝေရှာပါကိုအံ့အံ့သိသိနဲ့ကြည့်နေပါတယ်။မင်းကမြောင်စုပရဲ့မိတ်ဆွေဟုတ်လား။ဟုတ်ပါတယ်။ဦးကသူ့ကိုသိလို့လား။မုတ်စိတ်မွေးရှည်ကကောင်းချီးပြလိုက်ပါတယ်။မြောင်စုပကမသိသေးပါဘူး။သူကငါတို့ဖွဲ့ဝင်တယောက်ပဲ။သူကမင်းကိုကွန်အန်ကြီးဆိုတဲ့နာမည်နဲ့ပတ်သက်ပြီးတော့ပြောမပြဘူးလား။ဝေရှောင်ပေါင်ကသွေးကနေဖြစ်သွားလိမ့်ပါ့။ပြီးမှတော့အကောင်းကိုခါရန်လိုက်ပါ့။အဲ့ဒါကျွန်တော်မမှတ်မိဘူး။
quen anh chỉ sửa ngã bên. Mẫu sĩ sĩ á, tôi nhận là mẹ của thợ phò bị đọt bỏ lại bài. Vì chẳng bằng á, quen anh chỉ hồ sơ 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 chỉ lại bị đó. Miếng sú ba chỉ mà xin được đẹp bỏ, hậu là. Quen anh chỉ cả cả ngày bỏ lại bài, cho nó tôi đã tôi chuyện này. Ngã cô bé tự khó khăn lại bài mẹ. Cha la luôn đẹp chẳng chỉ, miếng sú ba đoạt khỏi cái bà. Mình đi mua mà xin được đẹp luôn nhà cả, cả ngày bỏ bị đó. Này á, này thoát qua toàn lại bài. Nhưng mà lì, tôi trời của sao tao lại xin riêng mấy bà. Tôi tên này còn tự đi lên này kìa lộ, bà mà sao thay hà rõ, sao này mà vậy? Nhưng mà lý lộ khó khăn nhà này, vô sống dành một nhu tâm ý á, cao nhạy bà bí rõ, nê á này thuật quả toa lý bà này, tất khả nà chả mà rõ, tự gà, xin huy chân này khóc xuế bởi kênh nguy gư, huy chàng bà nhạc xin mà la chả lại bà này, huy chàng bà ngã, xa lòng nê này ở trời, khóc xuế bởi kênh xuế yu bí rõ, xa tạo lại bà này. Ê chảy mà, tu nha cảm nhạy sư bà ở thên xin mà thêm bí rõ, khó là lý bà này. Miàng sư bà, miễn nà chàng chả bí rõ, miễn truyền học bè này phía nê bà này. Vì chẳng bà ngã, vẹn tạ ai à nệp này à nệp thả bí rõ, miàng sư bà nè hồ chênh kẹt tòa lê bà rê. Cô chị phá biết nè lộ này. Tại bởi khu mà ngã trai hạ kẻ ra, mẹ à tò tò lê thoa là rạp bè. Ngã à mẹ chẳng nè nổ lê gà nè lô miọc là kẻ rê. Thuất bí rô ngã mẹ chú rùi nè tài khai kẻ rà lô trai hạ kẻ ra tông la lọc khen rà. Ây nào ngã à nê chá hồ tòa nè à lô, mẹ hồ làm kẻ nà mù. Nê chá à bèn là rô lê trai hạ rà nè, nè nổ lê gô bèn mùi nà mù. Miang su pa ne we shang pa ro pyan lan pyo so ne tin wo cha da ne mo mi khan da re ga abu ya pyan twa cha pa ne kwe an ji ga we shang pa cha o miang su pa o me myan lai pa ne miang su pa we shang pa lo san khe poun de ko pyan lai pyo pyo pya lai pa ne akhu dai so yin do tu ma wa nga ro ye yan tu ma hoh bu so da thain sha ne bi me ya ko yan do tat pwet win phit ne da nga ro taw lai ye twae o chou shi le me di wo yauk ni do nga ro ye ae de phit ne bo ma cha phi mo mi khan cha nga ro kain kwe o la lai me mẹ cán cho chị này tôi chỉ lại bảo bố mẹ cán cho quyền tự sinh cán quen tao rồi á với chàng bao cô cứ như thế này ai kèm phiêu sư cha bà ấy nào thì mà nó bố mẹ cán cho chị á sao là bà ấy bố mẹ cán cho chị á chen về quen phía biểu sau khi tạm biệt mọi người từ bên phía bà ấy tôi về phòng thằng á cán cho chị á thật xa về tâm trí anh để bảo bị đoạn từ này bà ấy cán cho chị á với chàng bao này bắt tay biểu bố mẹ sống sang thà bị phiền gì bà ấy tôi á tự tay kèm được thêm mà với chàng bao cô khó bị đoạn tôi lại bà ấy tết sinh khai mà cán quẹt mũi này lên lên này luôn cán quẹt mũi tàu hoàn trượt lùi về sẽ chỉ đàn này là cái gì này mấy cái tiểu nữ của cha nhà này mấy cái chế bài của ta lại này này rồi mấy cái tài bây giờ tao cho thêm mẹ mà mày mấy gì à bự đủ này cho nó đâu phen gì cái này anh nó muốn gì à tiền bây giờ ba xem đâu à bây giờ tiền bây giờ rồi mấy cái phi cả tao cho xem người ta bỏ công nào vậy ta thấy ngã rồi à bự đủ này rồi mấy tỷ rồi với sao bằng ngã cán quẹt chạy bia lại ba đấy mỗi miếng cái ngay men chú rồi của to lên đấy miếu chết tai phơi được phơi rồi cho nó tinh thả bài này mấy à men chú bây giờ cô yên nó treo rồi ngã đầu xem thử được tớ bỏ tha mà bộ quý sao bao hoa cả của khai yên bia lại bài này cho nó ha mà nói mấy cái tà lộ men chú bây men chú bây giờ gì mà mua thuyền này đã ba miếu chết tai như mà rồi xem thử được tớ bỏ tha bảo cái cháu gì á số lên tao ba đấy miếu muốn sống đấy quý sao bao hoa cái khe hẹn để chỉ lại bài này mấy à men chú bây giờ này chỉ như thế rồi nên nó để mà tao tao dí bà mà bỏ tụi mày thay đổi quỷ bôi nhà bà này trai mẹ tay dí bà này đủ lắm hậu bảo mấy á xe ô bị mẹ chen đuôi chen đuôi luôn miếng mì rồi tao phi kệ là ngã tao tao đập bỏ chạy này mấy á tay bên nhau ngã nên nên lấy lại chỉ bây giờ gì quỷ xăm bằng á bố mẹ cán cho chỉ có ai ai tao tiền để chỉ lại phải bố mẹ cán cho này tự á bên nhà xem bài mũ biểu số này lộ xây thế á thêm mì tòa phải cho nó cán cho chỉ này bên nhà mình xem cái bảo bia ngã mấy nè xin bia mấy lộ bảo biểu bảo mấy nè tai bên nhà chị này có tí chị nào mà mấy ngã ấy xin mà tai này chị bia gì mà quý xem bao ngã cầm nhảy bia biểu đi á để thay nhà lại bài ai nào mà nó lát đó thằng tai bên nhà này nó cả tai bên nhà rồi lên chị cả sao bia lại bài cái giàu gì á xây về để già này kẻ kẻ chỉ xu này bài câu này mấy nè tai bên nhà tôi cho họ xây tạm biệt à bây sang lên nè vừa tai tai bên nhà này mới xong rồi mấy nhà thà là em nói tai bên nhà gì cô bên nhà lộ biểu ấy nhà này vũ tên sửa xong này ngã này khuê thuê tòa này khai đưa khai phía đẹp rồi tại bên nhà chê kênh chê ạ tù này chứ nó đang rồi gồm tích bảo ưu ấy nó mũi chì ạ lát đất thẳng tại bên nhà tên bê lộ tất thả này bì rồi bê chì mày rồi ạ nó gá tại bên nhà tên bê lộ tất thả này thì bên nhà rồi gồm tất thả bê mẹ tại bên nhà sẵn sàng ạ tông mà chá phía bảo ưu nó sửa mẹ thì bên nhà rồi tông biểu khuyện mẹ chì ra là mà mẹ ạ mẹ chê xe xì đẹp rồi ngà mẹ ổ tao muốn trúc bê chì này ngà rồi mẹ chê tay nó mà rồi cứ nhìn bê ạ nhà mẹ tao mà mấy anh thấy sao này mà là, vì chẳng bao giờ cán bộ cho tuần này nhảy bia lại bài,
ကျွန်တော်ကမျိုးချစ်တိုင်းသမားတွေကိုအစွမ်းကုန်ကူညီပါမယ်။ကံကြောက်ကြီးကဆိုရှယ်အယောင်လက်နေတဲ့မျက်ဝန်းစုံနဲ့ဝေရှားပါကိုချိန်ပြီးတော့ကောင်းတဲ့ဆက်ဆက်ညှိလိုက်ပါတယ်။မင်းချိုးပင်ကမင်းနဲ့တိုင်းပညာတူလက်ကြည့်တယ်နော်။ဟုတ်ပါတယ်။မင်းတို့နိုင်သလားရှုံးသလား။တခါတလေနိုင်ပါတယ်။သူကပညာပို့တော်ရုံမကအောင်အားလည်းပိုကောင်းတဲ့အတွက်ဆဲခါပြိုင်တော့ကျွန်တော်ကကိုးခါလောက်ရှုံးတတ်တယ
ตาเป็นอย่างชัดเต็มไปเลยไหมไอ้ตาเป็นอย่างแม่เปลี่ยนเปลี่ยนแทนเลยจีบีอ่ะแม่ชูบีเนี่ยเสียงเปลี่ยนเนี่ยขามาโตมาแม่เอาไปนี่เนี่ยมาไม่ใช่ไหนไปเนี่ยตุ้ยส่งตัวเลยไหมแม่ได้เปลี่ยนอย่างเนาะงาแม่เอาไปแม่ตาวงอ่ะแม่ชูบีเอาตัดผมตาวงไหมเวียนเชียงบางยังยินเนี่ยมาใช้คะแนนคงตัวไปตัวก็การเจ้าจีก็ไม่ละวันตาเนี่ยจีบีไปแม่ที่ตาวงไม่ชูนายอยู่ละจะเนาะฮ่าฮ่า แม่แม่ชูไปอยู่แต่พ่อจ้าเนาะวันนี้เนี่ยบอกเลยเฮ้าล่ะมาเข้าป่าเขมียะจะเนาะได้สิแม่ไปเวชเนี่ยงานรู้การเนี่ยเวลาเลยแม่แม่ชูไปอยู่ป้าตาวันนี้ไปไล่ลุเลยน้ามาแม่เบี้ยวสิการเจ้าจีเอ็มไม่กูงะเวชเชียงป้าวงเสพเปลี่ยนเปลี่ยนตัวสีไปตัวกังหัวตายขยันยันเนี่ยแต่เปลี่ยนเชื่อใจเชื่อกูชาไล่ไปจะเนาะเทมลอยไปเนี่ยจะเนาะ เวชเชียงป่าวยังสกามาส่งให้การเจ้าจีก็เล็กกาเปียไล่ไปปีมาแล้วตัวก็เวชเชียงป่าวยังเอซเซนไหนเนี่ยจีเนจีบีเนาะเล็กเขาตีไล่ไปไปทางไหนเด็กก็ไปตัวไปเนาะเสียงวัวทางไหนดูตัวยากะไอแค่ไหนโอ้พี่เวลาจะไปไอดูเลยก็แกว่งจีจ้าลาลูเนี่ยมียังเจนโอ้ยพียงเจนโอ้ยพี่ไปตัวเช่าแค่ไหนด้วยท่าไรการเว้ยก็จะเอาเสียงไปมางาตัวเนี่ยถัดด้วยไหมตัวนั่นเองมาคุยมาไปเนี่ยจ้าละ การเจ้าจีเอสก้าวจ้าดานเองเวชเชียงป่าวยังยินในมาลีแลนลีไปตัวก็ใส่ใจจ้าตัวเห็นเองก้าวง่ายชาไล่ไปเช่าแค่ไหนก็เงียบแน่สอนไปเวชเชียงป่าวก็เช่าแค่ไหนมาเข้าทกับเปลี่ยนเฉยโมมีการเจ้าจีเอตันเดียจีมาปองใส่เทมาเจนเจนในไม่ไปตัวก็โมมีการกูยิบส่งเพียแค่บีเพียไปตอนนี้ตัวมามีเพียดเดมีเจตัยในมารีเอใส่เทกูตัวลีจ้าในแค่ไปแต่ใช่ไหมตัวก็มีเจตัยในมารีเนี่ยผู้บ้านไหนบีโอ โมมีการนาเดียพิโรดอีเวจเจมิโอชินีเข้าไปอคุเจมาตัวเอี่ยอีเวจเจโดเปียสิยารอมโนพิเนไปเปียเซนสิโอแต่เพียบุเซคันเจมบ่เซียแทแต่โมไม่ชินเดือดโมมีการเจ้าก้าเวชังปังก็แทนเดียเป็นตัวเลยไปเวชังปังก็โมมีการเดียวตัวโชติอาเพียเวลาเลยลูกแทนตัวเข้าไปเปียเซนสิก้าเวชังปังยังไม่สวยกันเดียพิไปเซนสิก้าแมนชูเปียเพียเนเช่นด้วยแต่เพียบุด้วยเวชังปังจะขามาไม่เซนทำไม่เข้าบุก้า เส้นสีอยู่แต่เพียงอยู่นี่แม่ชูเรตเตยอบีกูสมูเอาโจเนเชียนี่ลมยาตัวไม่รู้เลยตัวไม่ยอมจีเก็บมาตัวก็แค่ไหนมาเข้าโต๊ะขับยานไล่ชาวยูนี่โมมีการเจ้าจีจะพอทาตีบุเอ็มยี่เจมยังบอกดูไม่เจมเนี่ยตัวในไม่ไปตัวก็โมมีการมาทรัพย์เบี้ยวแน่นอนเลยกูเปลี่ยนเว็บบุเส้นทางไม่ไปไอ้หลุดเราไหนตัวเนี่ยโมมีการดูว่าเชียนดูเพี้ยตัวมาตีชาไปมีเจ้าจีเอาเพี้ยเนี่ยเชียนแต่รู้เลยตัวใหญ่ใหญ่เจเนี่ยเส้นนารูมาเลยอัน
ချက်ခန့်ဖွဲ့တဲ့ဝကြရပါတယ်။သူဟာတကားစီကိုလှမ်းကြည့်လိုက်ရ။သူ့ကိုအကြောပိတ်ဖမ်းဆီးခဲ့တဲ့အစမ်းရမျိုးသမီးကိုတွေးလိုက်ပါတယ်။အစမ်းရမျိုးသမီးကဝေရှောင်းပောင်ကိုတက်တိုက်နေဖို့လက်ဟန်ပြလိုက်ပါတယ်။ပြီးမှတော့သူ့ရဲ့နောက်ကိုလိုက်ခဲ့ဖို့ခေါ်လိုက်ပါတယ်။ဝေရှောင်းပောင်ကအမျိုးသမီးခေါ်ရနောက်ကိုလိုက်ခဲ့ပါတယ်။မမကမင်းကိုဒီကနေ့လွတ်မြောက်အကူအညီမလို့မင်းအမြန်ဆုံးထွက်ပြေးပါ။ဝေရှောင်းပောင်ကကျေးဇူးတင်ဟန်နဲ့အစမ်းရမျိုးသမီးကိုကြည့်လိုက်ပါတယ်။ပြီးမှတော့အကန်းကိုခါရန်လိုက်ပါတယ်မမကျွန်တော်ကူညီချင်တယ်ဆိုရင်တော့မိုးမြင့်ကန်းချုပ်စီကိုခေါ်သွားပါဘယ်ဖြစ်မလဲအဲ့လိုလုပ်ရင်တော့ငါတို့နေရာစလုံးအသက်ခံရမှာပေါ့မမကကျွန်တော်နဲ့သူမလိုက်ခဲ့နဲ့ပေါ့ကျွန်တော်လမ်းပြရုံပဲပြပေးပါမင်းကဘာလို့ပေါ့သူနဲ့တွေ့ချင်ရလဲရှင်းစရာကိစ္စလည်းရှိလို့ပါမဖြစ်ဘူးမင်းဒီနေရာနေထွက်သွားပါဝေရှောင်းပန်းကကန်းခါမြဲခါရန်နေပါတယ်ကျွန်တော်မသွားနိုင်ဘူးသူနဲ့တွေ့ချင်တယ်သူနဲ့တွေ့ရင်မင်းကအသက်ခံရမယ်ဆိုတာသိရလားဝေရှံပောင်ကပြောလိုက်ပါတယ်သူ့ရဲ့အပြုံမှာနာကျင်ရိုက်တွေကထင်နေပါတယ်ကျွန်တော်တေးရမှာမကြောက်ပါဘူးဂုံတိတ်ခါရှိရှိနေတော့တေးချင်းတယ်ကဲမမကျွန်တော်ကူညီမယ်ဆိုရင်တော့ကန်းကြောက်ကြီးကဘယ်မှာရှိမလဲဆိုတာပြောပြပါကျွန်တော်သူနဲ့တွေ့တွေ့မယ်အမျိုးသမီးကစဉ်းစားဟင်နဲ့တက္ကနာမြတ်ညိန်သက်သွားလိုက်ပါတယ်အဲ့နောက်မှာတော့ကန်းကိုညင်သာစွာနဲ့ညိန်လိုက်ပါတယ်ကောင်းပြီလေမင်းကစန်းသားရှိနေမှာတော့ခေါ်သွားရမှာပေါ့လာပါမမနာကိုလိုက်ခဲ့
Mama kau ni lain pun belum bau. Cina orang biar orang biar bawa. Cina bawa dah cina tu siu tua bawa. Tu si dia kan si dia, mama mahu lain pun bawa. Emel tu mian, wechang bawa kau lah suai biar kau tua ni bawa. Senjana depan kau biar bina. Akan tak kan si kau siapa siapa lain bawa. Tiap kan me. Wechang bawa kau, emel tu mian, ni kau boleh lain biar bina. Akan tak kau tunggu lain bawa. Tegak pun tua lah ni, tuga akan tak kau lain bawa. Akan tak mah, mumi kan jauh jin si ni bawa. Tuga tangan dalam mata tangan yang ah, cedan jamar orang lepik orang cilai pai. Wechang bangga tu si guru lari jang tu ya di ni, ni yang ni tangan lai pai. Hey, me, cina kanya jiu cembia siapa silo lari apa? Tapi sen, me bama cembia siapa lu? Kanya jiu pelu bayat ta, cina cembia siapa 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 me? Cina, tapi sen, oh hey ta si dene tu, kanya jiu lari pegak sekarang miao tak tua lagi pai. Enam malam, Wechang Pangya kubau tercium tu jasen lari pai. Wechang Pangga tu ye melong somri ko, mimi thalai pai. Mumi kacau ye pinthan ayai cajang, tu ye degulonga cuci tualai melu, mioli thabi pide dua. Tuha mesu melane ti somu dua, ati sah sahnye tu sini pai. Mumi kacau ye lawai caga, Wechang Pangga thililu mansian tak tualai pai. Enam malam, mumi kacau ye je mualai tehu jalai pai. Mereka ngah mereka terkait mata butelu, ni yang kena dala. Wechang Pangga, mimi cari melong songo kunci lagi pare. Kanjau jitu, cina tiung mesi pare. Aku lu tenue kembali, atas ni dala teh. Ti lai dah pukang ni lu cina ni ni apa? Mami kanjau ye mina muiya, piang tua lagi pare. Tuha dah ha ha ni cina piu. Wechang Pangga berkongo lengkai lagi pare. Mereka mami kanci aku handsome piu, cakap la ni lu mahu buat apa? Ngah yang tua bi. Mereka terkumpul mimi. Mereka mami kain ni uwe mula. Wechang Pangga, wanita ayah muiya ni kau ni piang lagi pare. Cina mami kain ni uwe cie mana piang? Mami kain ni uwe, kain si keng ura tadui mending lekai maya me. Si keng malai nale kain dah rigo, pin pin teteh ye yule. Tahu mami kain ni apa mula? Cina kain si keng ura penama mampau piang bau, pau piang kain ye yule aku kain apa me? Kain jauh jika Wechang Pangga susa cie ane kau ni lagi pare. Mee ngah si mah cepat kah mula. Wechang Pangga kau ni lagi pihon mana? Okay, siapa si mah jenot cepat kah mama? Ngah kanjau pihon ni cincin ni sura nama utau ni. Ngah yang nama ngah cianyong walu kore. Okay, jenot mana tabah mana siapa? Ngah meo cepat pihon ni lagi kah mae? Tapi mae lalos sese meo pinya pebo cian misiu. Kanjau jie cianyong wa sekap pihon ini ngah ni sa outdoor ku topi lagi pare. Dah, ngaruh mumi kaya, layu sen tain saut oke. Di saut dia mah suan terde tain kuat berjiri thale. Tain kuat berjiri jauh bau nih, pohon piat thale tuan. Memah dah meh leci loya le. Di saut gua jutah lagi mah. Wechang Pangga kacau jip pele saut gua jutah nih, jadi tens kah piat lagi pare. Memah ngaya leya miao terbebe, nasong terbebe le piat lagi. Ngah kaya tawon nih miao piat lono tuan. Nau terbebe mewu cengya mampu. Kali sen sen nih, pahu mah terus tu malu mewu. Me terdi thapa. Okay, bagi saya mahu masuk jono teri thapa me. Sen-sen sasa cece cincin ni, lama jono kiti bawa ni. Mami kacau jin cincin ni ngah, Wechang Pangga mama mualai jadi cima ma, thahan si pare. Tu ye melong sama, Wechang Pangga ken tu hanya jalan ni, thine pare. Meku ngana gua like. Kacau jia thine ane thapiyo, ekhen pin bagu cua lali pare. Wechang Pangga kacau jia nak ngane lapiyo, ekhen pin bagu cua tua lali pare. Abian bermarah, Wechang Pangga, jauh kenaikan ini kau tahu lah. Saya buat mengelia, siapa ni yang sihat itu ia pare? Tuha, kenaikan ini terlalu, kain jauh jigo itu ia, kerana apa yang pare? Kain jauh jiga amio temiu piang dia jilai pare, amio temiu ken tuh yang sihat muiya mionye, tiya pare. Nia, payah deh tahu, cipiang tensang lah ni kumi, ni kuni lo tu senda jila amianye. Nia, tu cua biu piang yang nak amianye jah, ngayang jilai kenai pare. Kumai lo kau kaya ada ambil demi ya, tapi yang sekarang mau beli piang ni pare. Cenci neng ha, tu ye nak kau like kepo lehem piang beli, esyo sebeli show tua ni pare. Kumai ha, Wechang Pangga ni pecin sih beli show ini. Kanjau jie nak kau like kepo pare. Kanjau jie ha, Wechang Pangga kaya pule kemar jie ngu, usah beli wenah le pare. Eh kemar jie ha, tetapi kain kau ye, siwe kemar beli piang pare. Kemar jie mah, luyang nasi kah si pare. Sudahlah, kanjau jiwu tuirane, thaniya ni thala jabeyo, kenapa biuk nausalai pahin? Kanjau jia, akennya masih ni dek luriu.
တော့ပြန်နှုတ်ဆက်ပြီးတော့သူတို့အတက်မဲ့ပြင်ဆင်ထားတဲ့ထိုင်ကုန်မှာဝင်ထိုင်လိုက်ပါတယ်။ခဲမတွေမှာရှိနေတဲ့လူတွေကလည်းပြန်ပြီးတော့ထိုင်ကြဖို့လက်ဟင်ပြလိုက်ပါတယ်။ကုမေကထိုင်ကုန်တလုံးမှာဝင်ထိုင်ဖို့ဝေရှံပောင်ကိုလက်တွတ်ပြီးတော့မေးဆက်ပြလိုက်ပါတယ်။ဝေရှံပောင်ကကုမေနဲ့အတူထိုင်ကုန်တလုံးမှာဝင်ထိုင်လိုက်ပါတယ်။ဂိုင်းခွဲကိုကောင်ကဂိုင်းခွဲမှုတွေနဲ့တစ်ဆိုင်ဂိုင်းခွဲကဝါရည်ဂိုင်းသားတွေစုံပြီလား။စုံပါပြီဂိုင်းချုပ်ကြီး။ခဲမကြီးထဲမှာရောက်နေသူတွေရဲ့အဖြေအသင်ကတသန်နဲ့ပေါ်လာနေပါတယ်။ကိုင်းကြောက်ကြီးကကောင်းကြီးလိုက်ပြီးတော့မင်းတို့ကိုခေါ်တာကတစ်ဆိုင်ကိုင်းတွေကိုင်းခွဲမှုရွေးချယ်ဖို့ပဲ။အခုကိုင်းသားတက်တယောက်ကိုလက်ခံဖို့ရှိတာနဲ့သူ့ကိုမင်းတို့အားလုံးနဲ့တွေ့ပေးဖို့ခေါ်ခဲ့တယ်။ကိုင်းသားတက်ကတခြားလူမဟုတ်ဘူးသူ့ပဲ။ကိုင်းကြောက်ကြီးကခဲမထဲမှာရှိနေတဲ့ကိုင်းသားတွေကိုပြောပြီးနောက်ဝေရှံပောင်ဘက်ကိုလှည့်ပြီးတော့ပြောလိုက်ပါတယ်။ငါတို့ကိုင်းကြောက်ကိုမင်းတို့နဲ့နဲ့ပြောပြမယ်။ငါတို့မိုးမြေကိုင်းကကိုင်းခွဲစက်ခုနဲ့ဖွဲ့စည်းထားတဲ့ဂိုင်းတကိုင်းပဲ။ဂိုင်းခွဲစက်ခုတွေကတစ်ဆိုင်ဂိုင်းမှာတော့ဂိုင်းခွဲမှုမရှိဘူး။ဂိုင်းခွဲမှုရှင်ကရင်သွေးလက်ချက်မိသွားတဲ့အချိန်ကစပြီးတော့ရာယီဂိုင်းခွဲမှုပဲအုပ်ချုပ်လာခဲ့တယ်။ဝေရှောင်ပောင်ကဂိုင်းကျောက်ကြီးရဲ့စကားကိုစိတ်ဝင်စားနဲ့နားထောင်နေပါတယ်။ဂိုင်းကျောက်ကြီးကချောင်းတစ်ချက်ဟန်လိုက်ပြီးတော့တစ်ဆိုင်ဂိုင်းခွဲကိုငါနဲ့အတူပါလာတဲ့လူ900ကဂိုင်းခွဲမှု900ပဲကျန်နေတဲ့လူတွေကတစ်ဆိုင်ဂိုင်းခွဲရဲ့ဝါစင်ကြီးတိုင်းသမားတွေပါဝေရှောင်ပောင်ကစိတ်ဝင်စားဟင်တဲ့ခမကြီးထဲမှာရှိနေတဲ့လူတွေကိုလိုက်ပြီးတော့ကြေးလိုက်ပါတယ်။ကန်းကျောက်ကြီးကပြောဖို့ရှိတဲ့စကားတွေကိုဆက်ပြီးတော့ပြောနေလိုက်ပါတယ်။ဒီနေ့အားလုံးသိရအောင်ကျောက်ကကြေညာစရာတခုရှိနေတယ်။အဲ့ဒါတခြားမဟုတ်ဘူး။ကျုပ်တို့ဂိုင်းသားတက်တယောက်တိုးလာပြီဆိုတဲ့အကြောင်းပဲ။အဲ့ဒီဂိုင်းသားတခြားလူမဟုတ်ဘူး။ဟောဒီဝေရှောင်ပောင်ကသူ့ဂိုင်းသားဖြစ်နေလက်ခံရုံမကအောင်ဒီနေ့ပဲတစ်ဆိုင်ဂိုင်းရဲ့ဂိုင်းခွဲမှုဖြစ်တာဝန်ပေးလိုက်တယ်။သူကဂိုင်းခွဲမှုတာဝန်ကူးမိနဲ့အတူပူတွဲပြီးတော့ထမ်းဆောင်လာလိုက်မယ်။ခဲမရဲမှာရှိတဲ့လူတွေရဲ့ကောင်းချီဩဘပေးတဲ့ကိုကြားရပါတယ်။ကာယကံရှိဖြစ်တဲ့ဝေချံပေါင်းမှာမမျော်လေးတဲ့စကားကိုကြားလိုက်ရတဲ့အတွက်အံ့အံ့တသိဖြစ်နေပါတယ်။ကျုပ်ကခိုင်းချောင်းကိုဘာမှမသိတဲ့လူကိုခိုင်းခွဲမှုဖြင့်တာဝန်ပေးလိုက်တာကတော့ထင်ရလို့တော့မဟုတ်ပါဘူး။ဝေချံပေါင်းကရည်ချင်းရှိတဲ့လူကိုသူနဲ့ထိုက်တန်တဲ့တာဝန်ပေးတာပါ။ကုမေကညာရင်ညာသွေးကောင်းပြီးတော့ထမ်းမြက်တဲ့လူဖြစ်နေတော့ဝေချံပေါင်းကိုကူညီပေးနိုင်ပါလိမ့်မယ်။ဒါပေမဲ့ဝေချံပေါင်းနဲ့ကုမေတို့ကဘလောက်ပဲတော့ငယ်ရွယ်နေကြသေးတယ်။ဒါကြောင့်မို့သူတို့နဲ့အတူဂိုင်းထိုင်ချင်းနှစ်ယောက်ကိုထားဖို့ကြောက်စမ်းသပြီးတော့ဆုံးဖြတ်ထားတယ်။အဲ့ဒီဂိုင်းထိုင်နှစ်ယောက်ကတော့တခြားလူမဟုတ်ဘူး။လီလီစုနဲ့ကွမ်အန်ကြည့်လို့ပဲ။ခဲမကြီးထဲမှာဩဘပေးတဲ့တွင်ပေါ်လာလေပါတယ်။အားလုံးကစီမံခန့်ခွဲတဲ့နေရာမှာပါနတ်ထက်မြက်လုံးတဲ့ဂိုင်းကြောက်ကြီးကိုစိတ်ထဲကနေကြိတ်ပြီးတော့ချီချူးနေမိကြလေပါတယ်။တစ်ဆိုင်ဂိုင်းရဲ့ဂိုင်းခွဲမှုတင်းမြောက်ပြီးနောက်မှာတော့ဂိုင်းခွဲမှုကိုယောက်တို့ကသူတို့ရဲ့ဂိုင်းခွဲတွေလောက်ဆောင်မှုတွေကိုတင်ပြလိုက်ပါတယ်။အဲ့နောက်မှာတော့ရှေ့လုပ်ငန်းတွေကိုတိုင်ပင်ကြပါတယ်။ဂိုင်းသားတဲ့ဂိုင်းခွဲမှုတွေဖြစ်တဲ့ဝေရှံပောင်းကတော့တော်လန်ရေးအောင်မြင်ဖို့အတွက်တခြားသောနာမည်ကြီးတိုင်ခိုင်းတွေကိုစီယုံသေးချင်တင်ပြပါတယ်။ဝေရှံပောင်းရဲ့တင်ပြချက်ပုံအပြန်အလှန်ဝေဖန်ပြောဆိုကြံ့ကျင်ပေးကြလိမ့်ပါတယ်။ဂိုင်းကျောင်းကြီးကဂိုင်းခွဲ၁၀ခုကိုတာဝန်တွေကိုခွဲဝေပေးပါတယ်။သူနဲ့သူပါလာတဲ့ဂိုင်းခွဲမှု900ကိုတာဝန်တွေကိုခွဲဝေပေးနိုင်သူကဝေရှံပောင်းဘက်ကိုလှည့်လိုက်ပါတယ်။မင်းတို့အထူးတာဝန်တစ်ခုပေးမယ်။မင်းကနန်းတော်ထဲကိုပြန်သွားပါဒီမှာရှိနေတဲ့လုပ်ငန်းတွေကိုကုမေကထိုင်ထိုင်လောက်ကင်လိုက်မယ်သူ့လီလီစုနဲ့ကွမ်အန်ဂျီတို့ကကူညီလိုက်မယ်ကန်းကျောက်ကြီးကဝေးချံပောင်းကိုချက်ချင်းမြှောက်စားခြင်းပုံနားမလည်နိုင်ဖြစ်နေရတယ်ကန်းကျောက်ကြီးရဲ့ကြံ့ကြီးမပုံကိုတဘောပေါက်လာပါတယ်ဂိုင်းသားတက်ပြတဲ့ဝေးချံပောင်းကဂိုင်းအတွက်ကိုစွန်းစွန်းတမဲ့လောက်ကင်လို့စိတ်ပေါ်လာစေဖို့အတွက်ဂိုင်းခွဲမှုခန့်အပ်လာခြင်းဖြစ်ကြောင့်တဘောပေါက်နားလည်လာကြပါတယ်ဆွေနှွေးတိုင်ပင်မှုတွေပြီးတာနဲ့ကန်းကျောက်ကြီးကနေရာနဲ့ထားလိုက်ပါတယ်သူကဝေရှံပောင်းကိုသူ့ရဲ့နောက်ကိုလိုက်ခဲ့ဖို့ပြောပြီးတော့ခဲမကြီးတွေကနေထွက်သွားလိမ့်ပါတယ်။ဝေရှံပောင်းကဂိုင်းကျောက်ကြီးရဲ့အနောက်ကနေတက်ကြမကွာလိုက်ခဲ့နေပါတယ်။ဂိုင်းကျောက်ကြီးကစောစောပိုင်းကဝေရှံပောင်းနဲ့တွေ့ဆုံတဲ့အခင်းကိုပြန်ဝင်သွားလိမ့်ပါတယ်။သူကထိုင်ကုန်းတလုံးမှာထိုင်ပြီးတော့ဝေရှံပောင်းကိုသူနဲ့မျက်နှာချင်းဆိုင်မှာထိုင်စေလိုက်ပါတယ်။ငါကမင်းကိုချီးလေးတဲ့တာဝန်တစ်ခုပေးလိုက်ပြီ။မင်းနေတဲ့တစ်ဆိုင်ဂိုင်းခွဲကိုတော်လန်ရေးမှာစွန်းစွန်းတမန်တာဝန်ထမ်းဆောင်ခဲ့တဲ့အဖွဲ့စီတစ်ခုဖြစ်အောင်စ조사ပါ။ဝေရှံပောင်းကခေါင်းကိုညင်ညင်တတနှိပ်ပြန်လိုက်ပြီးတော့ကျွန်တော်ကိုခုလိုတာဝန်ပေးလိုက်တာကတော့အကြီးကျယ်ဆုံးကွန်ပျူတာလိုပဲယူဆပါတယ်ကျွန်တော်အနေနဲ့တစ်ဆိုင်ဂိုင်းခွဲရဲ့တိုးတက်မှုတွေအစွမ်းကုန်ဆောင်ရွက်ပါမယ်ဆိုတာကတိပြုပါတယ်မင်းရဲ့နန်းတော်တွေကိုပြန်ရောက်သွားပြီးတဲ့နောက်ဂိုင်းခွဲနဲ့အမြဲတမ်းအဆက်အသွယ်ရှိနေရမယ်အဲဒီလိုဆက်သွယ်ဖို့က PK မျိုးတရားချင်းနားမှာစေးရောင်းတဲ့အဖိုးကြီးတယောက်ကိုတွတ်တွားတွေ့ရမယ်စေးရောင်းတဲ့စီအနွယ်ဝင်ဖိုးကြီးကငါတို့မိုးမြေဂိုင်းရဲ့အထောက်တော်တယောက်ပဲကန်းကျောက်ကြီးကအဖိုးကြီးနဲ့တွားရောက်တွေ့ဆုံတဲ့နေရာမှာတုံပြရမယ့်စကားဖက်တွေကိုပြောပြလိုက်ပါတယ်။ဝေရှောင်ပောင်းကအသေးချာမှတ်ထားလိုက်ပါတယ်။အဲ့နောက်မှာတော့အကန်းကျောက်ကြီးကဝေရှောင်ပောင်းကိုအစိမ့်မြတ်တိုင်ဝက်တုံးဝက်တင်ပေးလိုက်ပါတယ်။တ
Ti tai ngoài của dì chồng mà thâu tông mà. Ti tai ngoài cả ắt tất cả tông quan được khỏi tai ngoài bè. Mấy này này ti tai ngoài được một loại bè thâu một tông mình một tay chả bà. Quê chàng bảo ngã cán châu chỉ là sự cáo. Nã khe hai nẹt cao nhẹ bia lại bài. Rồi trả miêu chính. Rồi trả miêu trợ cụ tên sắp bị cái đại sản lan đi cả đó. Sao vậy tôi dễ mê hay vậy? Bên cô lấy bằng tai mà nhà lộ mi ra để tai sản lan đi. À bài chưa bài phía bài chính. Sản lan bây giờ này chân chỉ để đi để bài miêu. จมารวยะตายแอนเตอร์เทนเมนต์ชันเฮกันได้ไปแล้วเปลี่ยนไลน์เต็มเสร็จไปมาผิดแล้วด้วยโปรเจกต์เนี่ยเราก็สร้างเมนูน่าเซ็มไปมาเอาใช่น่าเซ็มไปแค่จ่ายโปรเจกต์เนี่ยเราไหมนี่กำลังจะมาเปลี่ยนชินจ้ามาเสียใช่อารมณ์ของเจสุดที่มาใช่